Sole.하루에 노사 보면 시즌. 알롱 매 민글라 봐. 민글라 마시. 디리아그랭오. 야나서 뷰다 나고도. 맞아제. 도하세리 나이마데. Please let me do something for you directly. 바비다요. 아까 이 미미가 왔냐. 사랑의 뷰. 리발에 바이너밍라와 저나로 아 도사 봄에 마이너스 5 빨 2가 아니요. 변해. 변해 조조 라이 바래. 나 빡다 먹어. 나 빡다 먹어. 아 저리. 저이요. 디리카 디리카가 저 저 매장에 되면 또 다이 먹어. 말내 말. 보용 요구 세나. 보이고. 아롱 리자 봐. เออจมารุดีโดซาบ่มั้ยอบาย25เยบัดดูซีซั่นมาปฐมาลงซาตะซองโซดเต็มพี่ก็ผัดไล่ไปมั้ยดงดีเวนะติผัดไปไล่อ่ะตะมาก็ลงติผัดไปไล่เด้บาบิโลซอทีนเนี่ยก่งเนาะมั้ยจนเราออฟโชลเดอร์เลยเว้ยเนาะนาวยังออฟโชลเดอร์เปียวให้มินิมิเว้ยอะกูซอยตะซองเตียอ่ะแหละตะคู่ตะมุทูจาซวาเนี่ยปัดวันเนี่ยไม่ดูตะมุทูจาซวาเนี่ยโบก็กုတ်แทกไว้ไล่เออโอเคอ่ะซออม้าผัดไล่ก่อนมั้ยไม่จ้ะจนเราแลทูจาเด้ดีมาเลยบายเลยบายเลยนูเว้ยเมียอ่ะดูดกว่าเออดูดกว่าดูว่าตัวดูจีเนี่ยดูดีเซมา21ရက်နေ့မှာကြာရောက်တယ်မြင်းကြံ21 Gorilla Force MTGF ထဲကတူဒီတော့ main ကလေးရဲပေါ့မမ DD Happy Revolution Birthday ပါတဲ့တော်လန်မွေးနေ့ပါမမကြီးမွေးနေ့မှာပျော်ရွှင်ပါစေအိမ်ပြန်လန်းတွေလည်းအများဆုံးနီးပါစေချစ်ရတဲ့ကြကြနဲ့လည်းအသက်ထက်ဆုံးပြောရွှင်စွာဖြတ်တန်းနိုင်ပါစေ။လိုအင်ဆန္ဒတွေလည်းတလုံးတဝကြီးပြေးဝါပါစေ။အခက်ခဲတွေတီးခံပြီးဒီချိန်ထိတောင်းခံပေးပြီးတော်လန်တာဝန်ကိုထမ်းဆောင်ပေးနေလို့ကျေးဇူးအများကြီးတင်ပါတယ်။လေးစားဂုဏ်ယူလျက်ပါမမ။ဆိုတော့မြင်းကြံ21 Gorilla Force ဆိုတော့ဒီဟာဒီစာလေးရနေပြီးတော့သူတို့ရဲ့ဒီအလဲပိုင်းမှာရှိရဲ့မြင်းကြံမှာရှိရဲ့တက်သေးကရဲပေါ်တအူတီတော့မိန်ကလေးရဲပေါ်တဲ့ဒါဒါဒီလိုမျိုးတက်သေးတွေမှာမိန်ကလေးတွေကယောက်ျားလေးဥယျာဉ်နဲ့အဲဓာန်တူရှိတာရှားတယ်အဲ၃ပုံအဲ၃ပုံတစ်ပုံလောက်ပဲရှိတာရှိတယ်အဲ့ဒီကမှတဦးတီးတော့ရဲပေါ်ဆိုတော့ဗောနော်ဒါကျမတို့မမြင်ဘူးပင်မဲ့မတွေ့ဘူးပင်မဲ့အဲမက်တီတီ Happy Revolution Birthday ပါဒီဇင်ဘာ21ဆိုပေမဲ့နောက်ကျတော့ဆိုဟုတ်တယ်နောက်ကျသွားတယ်အာဒီကျမတို့2024တော့ဖြစ်သွားပြီပေါ့နော်နှစ်တက်ပါဟဲ့ဘတ်ဒေးအဲကျမတို့ဒုစားဖို့မယ်အစီအစဉ်ကနေပြီးတော့အဲမွေးနေ့ဆူတောင်းလေးအဲကျမတို့ပေးချင်ပါတယ်အဲ့ဒါကတော့ဒီ2024မှာအိမ်ကိုပြန်နိုင်ပါစေဒီစာရဲကပါတဲ့အတိုင်းကြကြနဲ့လည်းအသက်ထက်ဆုံးပျော်ရွှင်စွာပေါင်းဖက်နိုင်ပါစေလို့ဒုစားဖို့မယ်အစီအစဉ်ကလည်းဆူတောင်းပေးလိုက်ပါတယ်နားထည့်ရင် Happy Birthday ဆိုပြီး Happy Birthday ဆိုပြီးတော့စီကြည်ရိုင်းမယ်ဆိုတော့နောက်တစ်ဆောင်ကိုကြီးကဖတ်ပေးပါကဲပါကျွန်တော်ကတော့နောက်တစ်ဆောင်ကိုဖတ်လိုက်ပါမယ်ဆိုတော့ကျွန်တော်ဒီထားတဲ့ဖတ်သူမှာကျွန်တော်ကမျက်ရည်နဲ့မျက်ခွတ်ဖြစ်နေပါတယ်ဒီကူကလည်းတဲ့တယ်ကြီးဒါမီးပုံပွဲလေးပါကျွန်တော်တို့တေချာလေးပြင်ဆင်ထားရတာပါမီးပုံကလည်းနော်ရှင်းနေမကောင်းဘူးနည်းနည်းဝန်ကြီးโอเคတို့ကုတ်ကူနိုဝင်ဘာ20ရက်နေ့မှာကြာရောက်တယ်42နှစ်မြောက်မွေးနေ့ကစလို့ဖြစ်ချင်တဲ့အရာမှန်သမျှစန္ဒရှိသမျှလေကူမြန်ဆန်စွာပြည့်စုံပါစေနော်ယောသားတည်ကြည်ပြီးအခွင့်အရေးမယူတတ်တဲ့အတွက်လည်းအငြင်းနဲ့ခုံယူပါရနော်42နှစ်ဆိုပေမဲ့ဘာမှမပြင်ဆင်ဘဲနဲ့ချောနေခန့်နေတယ်ဆိုတာလက်ခံပါရနော်ကိုကိုခက်ခဲပင်ပန်းနေတဲ့အချိန်အနားမှာရှိနေတဲ့အတွက်တောင်းပန်ပါတယ်တည်ကြည်စွာနဲ့ကိုကိုအငြင်းချစ်သွားပါမယ်ကိုကိုရဲ့ကြွဲမှပြင်းတဲ့ဒါတော့42နှစ်ထိကိုကိုလို့ခေါ်ပြီးတော့ရူရာဆိုတော့ဒါ42နှစ်ဟုတ်တယ်
ဒီလက်နဲ့နဲ့မြောက်မွေးနေမင်းတို့ရဲ့အသက်ဘယ်နဲ့ပြန်လောက်ရှိမလဲ။နှစ်ပြန်လောက်တော့ရှိမှာနော်။ဒါပေမဲ့ကျွန်တော်အနေနဲ့ဆိုဦးကိုကိုပေါ့နော်။ဦးကိုကိုလည်းဒါနိုဘာ20ဆက်တော်တော်ကြာခဲ့ပါပြီ။ဒါပေမဲ့လည်း तू ရဲ့အဲကျွဲ तू ရဲ့ကျွဲမပြင်းကအဲလာရောက်ကျူးထားတဲ့စာလေးပေါ့နော်။ဟုတ်ကဲ့ပါ။အဲ तू ဆူတောင်းထားတဲ့အတိုင်းလေးလည်းဖြစ်ပါစေလို့နော်။ဟုတ်ကဲ့ပါခင်ဗျ။တေချာပြောလေ။တေချာပြောလိုက်တယ်လေ။ဦးမျက်ရည်နဲ့မျက်ခွက်ကိုပြောထားတာ။ဆိုတော့နောက်တစ်ဆောင်ခွာဖတ်ပေးပါအောင်။ကွာဘာစာလေးစာတစ်ထောင်တစ်ထောင်ပို့ရလို့တင်းနေရောဟာဟာလာဒါခိုးခိုးဥတည်ပြီးတော့ပို့ရစာရီမို့လို့ဖြစ်မှာပါမဟုတ်လို့อ่ะအဲ့ညှို့ညင်တာလားညှို့ညင်တာပဲမဟုတ်မဟုတ်လို့ချစ်သူတွေညှို့ညင်တာလားညှို့ညင်ဟာဗောညှို့ညင်ပါဘူးလို့ပါပဲကြည့်လိုက်မနော်ဟောဒီမှာစာလေးကတော့ဒါလည်းမွေးနေသူတောင်းလေးပါပဲတော်လန်တော့မွေးနေပါသမီးလေးရေတဲ့မမေးအတွက်သမီးလေးကအသက်ရှင်စေလေးဝင်ခဲ့တဲ့24နှစ်ကစအခုထိမမေးရဲ့နေရက်တွေဟာသမီးလေးရှိလို့သာရှင်သန်ဖြစ်နေတဲ့နေရက်တွေပေါ့မွေးနေ့ကစမမေးသမီးလေးစိတ်တွေပင်ပန်းမှုနည်းပါးပါစေသမီးလေးမျှော်လင့်နေတဲ့နေရက်တွေမကြတော့ပါဘူးအတင်းထားပါခလေးလေးရေတဲ့သမီးလေးကြိုးစားခဲ့တဲ့များတွေမမေးအားလုံးသိပါတယ်တဲ့အရန်ချစ်တဲ့တော့မမေးသမီးလေးအခုထပ်ပို့အသိပညာရောအလားအပါပါတိုးတို့ပြည့်စုံပါစေဆိုရော့ဒွဲဆိုရတယောက်ကနေပြောထားဖြစ်ပါတယ်ဒီမှာဒိတ်လေးရတော့ကျွန်တော်တို့17လပိုင်း17လပိုင်း18လပိုင်းတော့ရှိနေကြနေရ18ရက်18ရက်18ရက်17လပိုင်းနှောင်းသက်3လနဲ့ရောကျွန်တော်တို့နောက်ကြပါခဲ့ပါပြီဒါပေမဲ့လေဒါမဲ့ November မှာတို့တွေဟွာအဲ့တို့ဒုစားဖို့မယ် merchandise ကြောင်ညာတွေရိုက်ရအောင်အဲ့တော့ကနည်းနည်းကျွန်တော်တို့နည်းနည်းအစီအစဉ်ကဒူဒူဒူဖြစ်သွားတဲ့ခါကျတော့ဘယ်ဘူးရေမလုံးနိုင်ခဲ့ဘူးလေဒါဒါပေမဲ့လေအခုတလားတော့ကြော်ပါနာပြန်အဲ့တော့နိုဝင်ဘာနဲ့ဒီဇင်ဘာ Happy Birthday ပါ Happy Birthday ပါတိုင်းပြီးထပ်စီဆူတောင်းပေးလိုက်ပါတယ်ဒီမေမေနဲ့လည်းအမြန်တော့ပြန်ပြီးတူတူနေရပါသေးပါတော့ဒီနေ့မှနေရမှာပါ Happy Birthday ပါဘာလို့ဆော့နေရွာဒီမှာအမှန်ကန်ပတ်နေရဗျာကမြင်းနေဒီနားကိုယ့်ရေခိုးဘက်များရောက်သွားမလားလို့မီးကိုခိုးဘက်ကိုစောက်ကိုဖတ်လေကိုလောက်ကိုလောက်လေမြင်နေရတယ်အဲ့ဒါအရာဒီလိုတွေတော့မြင်နေရဘုန်းကြီးပြောစကားနားတာတော့ဘုန်းကြီးဆိုတော့အဲဒီစီဇန်ရဲ့နံပါတ်1စာကိုအမပဲဖတ်လိုက်မယ်နော်ငြိမ်နေကြရမ်းဖြစ်မနေနဲ့အော်ဒီအော်ဒီအော်ဒီမဟုတ်ဘူးကဲ့မအဲအရေးမလားแม่ๆลงๆนี่ဖြစ်နေလို့ခုဆက်နေပုံတော့ပြီးရင်ပြမယ်เออမအောင်လေအဲ့ကြောင့်စိတ်ခင်စားလို့ဆက်ရပြီเนาะဟုတ်ရပြီဆက်ပဲโอเคအခုဒီဒီဇိုင်းကလည်းမွေးနေ့ဆူတောင်းစာလေးပဲဖြစ်ပါတယ်တို့တော်လန်မွေးနေ့ပါချိတ်ရတဲ့တငယ်ချင်းလေးចောင်းစားတက်ကလေးကအခုထိစိတ်တူကိုယ်တူအများအကျိုးအတွက်ဆိုပြီးအတူတူစ조사ခဲ့ကြတာကိုတွေးမိတိုင်းကြည်နူးတယ်ဒီတော်လန်ရဲ့ကာလအတွင်းကြည်သူအတွက်အလုပ်တွေလုပ်ကြရင်တငယ်ချင်းလေးစိတ်တွေပင်ပန်းခဲ့တယ်လေဒီနှစ်မွေးနေ့ကစပြီးပင်ပန်းမှုတွေပြေလျော့ပြီးပျော်ရွှင်မှုတွေချစ်ချင်းမြတ်တာတွေနဲ့တငယ်ချင်းရဲ့နေ့ရက်တိုင်းဖြတ်သန်းနိုင်ပါစေလို့ဆုတောင်းပေးပါမယ်တဲ့ဒါကလည်းမွေးနေ့ဆုတောင်းစာလေးဆောင်ဖြစ်ပါတယ်ဟာဟိုပါတော့ဒီသွန်းစာပို့မယ်အစီအစဉ်မှာဟို admin team ကနေပြီးတော့တို့လေဒီနေ့စဉ်တိုင်းပေါ့နော်ဗုဒ္ဓဦးနေ့နဲ့တောက်ကြနေရလွဲလို့ဟို postcard လေးတင်ပေးတယ်ပေါ့နော်ဒီစာလာဖို့ရဲ့ဟာလေးတွေပေါ့နော်ဒီပုံလေးလေးဒီပုံလေးတွေကိုလည်းလာရအရာဆွဲရပေါ့နော်ဆိုတော့အဲ့လိုစာလေးတင်တာကိုယ့်ရဲ့ new face မှာပေါ်လာပေါ့နော်ဒုစာဖို့မယ်အဲ့လိုဟိုမွေးနေ့တွေကိုပေါ့နော်တယောက်ရဲ့မွေးနေ့ကိုတယောက်ကဟိုတတိထားပြီးတော့အမတ်ရပြီးတော့ပေါ့နော်သူတို့လာပြီးတော့ suit down လေးပို့ကြတယ်ဒီကာလမှာပို့ပြီးတော့အဲ့ဒါလေးတွေမြင်တွေ့ရပေါ့နော်ဒုစာဖို့မယ်အစီအစဉ်မှာမြင်တွေ့ရတယ်တယောက်ကိုတယောက်တတိယအကြောင်းတယောက်ကိုတယောက်အားပေးအကြောင်းမွေးနေ့ဆူတောင်းပေါ့နော်ဟိုကျမတို့ဒီငှက်တွေငှက်တောက်အုပ်လောက်ကလည်းတော်တော်များရယ်ပေါ့နော်10ယောက်ကျော်တယ်ဆိုတော့အဲ့လိုငှက်တွေရဲ့မွေးနေ့တွေကတစ်နှစ်လုံးအပြည့်ပဲခြားလူတွေရဲ့မွေးနေ့ရအဲ့လိုတယောက်ရဲ့မွေးနေ့ကိုခြားလူတွေကတတိယပြီးတော့လာပြီးတော့ဆူတောင်းတဲ့မွေးနေ့စာလေးတွေကိုမြင်လာရရင်တော်တော်လေးဘယ်လိုပြောမလဲစိတ်ချမ်းမြေ့ရရယ်ပေါ့နော်ဒါဟာဒီတော်လန်ရေးကာလမှာတယောက်ကိုတယောက်ဂယူးဆိုင်ကြတယ်တယောက်ကိုတယောက်ဟိုခွန်အားတွေမျှဝေကြရဲဆိုတော့ဟိုအရာမျိုးကိုရရှိရဲပေါ့နော်ဆိုတော့ကျမတို့ရဲ့ဒုစားဖို့မယ့်အစီအစဉ်ကိုဝေးနေဆူတောင်းလေးတွေလာဖို့ပေးတယ်အဲဒီထဲမှာတော့သူကဘသူဆိုတာမပါဘူးပေါ့နော်အဲတစုံတယောက်ကိုကျေးဇူးတင်ပါတယ်ကျမတို့ဒီတော်လန်
ငွေနေတွေကိုအများကြီးမဖြတ်တန်းချင်တော့ပါဘူးအခုဆိုရင်2024ရောက်ပြီပေါ့နော်အဲနောက်ထပ်ဒေါ်လာရေးပြီးဆုံးဖို့အတွက်နောက်ထပ်ဘယ်လောက်ထိကျမတို့စောင့်ရမလဲဘယ်နေ့ရက်တွေအထိရောက်မလဲဆိုတာကိုစောင့်စားရင်းနဲ့ဒေါ်လာငွေနေတွေပြီးဆုံးပြီးတော့ကျမတို့လွတ်လပ်တဲ့ငွေနေတွေကိုပိုင်ဆိုင်နိုင်ပါစေလို့သုစားဖို့မယ်စီကြဆုတောင်းပေးလိုက်ပါ Okay နောက်တစ်ဆောင်ကိုကြီးရဖတ်ပေးပါအောင်ခြေကွက်နေတော့ကိုကြီးငိုနေရဟုတ်တယ်ညိနေမြက်ခွာပဲဟုတ်ဟုတ်အဲ့တော့နှစ်တက်မှာလဲကျွန်တော်ဒီစားရအနေဟိုင်းမို့မြင်လိုက်တယ်မြင်လိုက်တယ်အပြောကျင်တာအားပြောကျင်တာအားအဲ့လိုစားတူတူလေးနဲ့9000กว่าဒါဒီမှာဘာလို့6000အဲ့ရမနာလို့ဖြစ်တယ်မင်းကဖန်မြားတယ်နော်မင်းမြားဖက်နော်အာဒီစားတော်တော်ရှိပါတယ်ကိုကိုလေးကိုချစ်တဲ့ Oz ကိုချစ်လို့ပါတဲ့ချစ်တယ်လို့တဲ့ဒီတိုင်းလေးပဲလာရောက်ပေးဖို့ပါပါ誒 Oz ရေ Oz ဒီအပိုင်းလေးကိုကြည့်ရင်တော့မှ Oz ကိုတယောက်ကတော့ချစ်တယ်တဲ့ဘယ်သူကလဲတော့မသိဘူးပေါ့နော်ဒါ Oz ဆိုတာလဲကျွန်တော်တို့ဒီဒုသပုံမဲ့အမကန်ပြိတ်တက်လို့အောင်ပြောလို့ရတယ်သူဆိုရင်အမြဲကျွန်တော်နဲ့ပတ်သက်တဲ့ပို့စလေးလေတစ်ခါလေးတင်ပေးတယ်ပုံလေးလေးဆက်ပါလေးမဟုတ်ပါဘူးတော်တော်များများပါလေပုံလေးလေးဆွဲထားပေးရပေါ့နော်အော်စကိုပြောရမှာဆိုရင်ကျွန်တော်က New Year New Me ဆိုတော့ပေါ့နော်ကျွန်တော်ရှင်းခဲ့ပါလို့နော်ဟုတ်ကဲ့ပါဈေးဝယ်လိုက်ခင်းလိုက်ပါတယ်ဟုတ်ကဲ့ပါဘလို့ကြော်ညာဥဝင်လိုက်တာဟာဒါဘာကြော်ညာဒါဒါမာချန်လိုက်ကြော်ညာဒါဘာဘာမလဲတဲ့လား Audition ဒါတော့ရင်မဟုတ်လားဒါ Audition ဒါဟုတ်ကဲ့ပါဆိုတော့ဟိုဒီအမတို့ရဲ့အပိုင်း25မှာ Ons ကိုပို့တဲ့စာလေးလည်းပါလာတာပေါ့နော်ဒါကတော့အမှတ်တရပါ For us Oticon Dot on တော့ပေါ့တော်တော်ကြောက်ဟမ်းတော့ဖတ်မယ်ကြောက်ဟမ်းပြုံးပြုံးလေးစိတ်တွေတန်ပြောတယ်ကြောက်ဟမ်းစနော်ဖတ်မယ်ဒီပြောရတဲ့နည်းပြောနည်းနည်းရောက်ပြန်အော်ဒါကကျွန်တော်တို့ပူလာတဲ့စာပါအချင်းငှက်နေငှက်ပါဦးလေမင်္ဂလာပါတဲ့မိဝေးဖာဝေးချစ်ခင်ရတူရင်လည်းဝေးပြီးတော့ပုံမှန်အနေထားပြတ်ရင်းနေရတဲ့ရဲဘော်များချစ်ခင်ရသူတွေနဲ့အမြန်ဆုံးဆုံတီးနိုင်ပါသေးတဲ့။ရေရရပန်းနိုင်အမြန်ရောက်ပါစေကြောင့်ဆုတောင်းလိုက်ပါရဲတဲ့။အချင်းငှက်နဲ့ငှက်ပေါင်းလဲရေရရလမ်းအမြန်ပြန်တန်းရောက်ရှိနိုင်ပါစေ။ကျမ်းမာဘေးကင်းပြောလား။သိပြော။ဘာလို့လဲဖတ်လဲ။ကျမ်းမာဘေးကင်းအေးတန်းကြပါစေတဲ့။ဆက်ဆက်ပြောပါအခုကျမ်းမာဘေးကင်းနေပါတယ်အခုဒီမှာကြည်ပါအမေဒီမှာအချိန်လေးပဲဆက်ရှုံးလိုက်ပါနော်အရန်ကိုကျမ်းမာနေကြတာကျမ်းမာနေရတော့မဟုတ်ဘူးနော်အားလုံးဖျားနေရတော့တော်ကြတော့ဖျားနေမဖျားဖျားနေအဲ့မီးပုံနဲ့ဒီလိုခွဲအိတ်နေမှာလူအချစ်လားသူဖျားနေဆန်ဝါဆာမွေးတဲ့ဒီလိုစားဖို့ပြတဲ့ကျေးဇူးအများကြီးတင်ပါတယ်ဒီစားလေးတွေရတယ်ကျွန်တော်တို့စီတင်တခြားမှာအရန်အားဖြစ်ကြတဲ့စားလေးတွေပါဒုစားဖို့မဲ့အစီအစဉ်စားဖို့ထားတာခိုးဖက်လိုက်ရကျွန်တော်ဂျပန်လိုပြောခေါ်ပါဆာမွေးဒက်ကာရာမီနာဆန်ဝါအိုခန်ကီဒက်ကဲနော်ဘာပေါ့ပါလဲဆိုတော့ကျမတို့ဒုစားဖို့မယ်ငှက်တောက်အုပ်လုံးကိုစားဖို့ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ငှက်တောက်အုပ်လုံးကလည်းကျေးဇူးတင်ပါတယ်ပေါ့စားဖို့ပေးတဲ့အတွက်လည်းကျေးဇူးတင်တယ်เนาะပြီးတော့ကျွန်တော်တို့ဆူတောင်းပေးတဲ့အတွက်ထပ်ပြီးကျေးဇူးတင်တယ်ပြီးတော့စားဖို့ပေးတဲ့အတွက်ကိုထပ်ပြီးကျေးဇူးတင်ပါတယ်လို့ပြောပါတယ်ဟုတ်ပါတယ်ဟုတ်တယ်အဲ့တော့ဘိုးကလည်းဘိုးလည်းလက်လက်သေးသေးထားနော်ဘိုးရအော်ဘိုးရစကရီရှော့တရကျန်သွားတယ်တရစာအုပ်ကပီရံမလုပ်တော့ဒီရဆက်ခရင်ရှော့ကြီးကိုဒီရကော်ပီပဲပြလိုက်ကြာစကရီရှော့ကြီးကိုပရင့်ထုတ်လိုက်ရကြာလို့ရန်ကောင်းခုကမီးပုံပွဲရလဲဖြစ်တယ်မျက်လုံးကလည်းတိတ်မကောင်းဆိုတော့နည်းနည်းလေးတေးချဖတ်မှဖြစ်မယ်ဟုတ်ကအထင်သာလို့ပြဲသွားမယ်စာပဲကြီးဟုတ်တယ်ဟုတ်ပြီဒါနဲ့စကားမဆက်ဒေါ်ချင်းငှက်ရီတဲ့ဘိုင်းသက်ဝေးစကားမဆက်အစီအစဉ်ကိုအရန်ရန်သဘောကြပါတယ်ကိုနိုင်ငံသူတွေတခြားနိုင်ငံမှာပါအောင်မြင်နေတော့မကြိုက်ပင်မဲ့လဲကိုနိုင်ငံကသူဆိုတော့အားပေးဖြစ်ပါတယ်ပြည်သူသာထမင်းရှင်မှာပြည်သူပါကျေးဇူးရှင်မှာလို့ပြောပြီးပြည်သူမျက်နှာအိုးမဲ့တုတ်တဲ့ခွဘောမတွေကိုအမြင်ကတ်နေတာတော်တော်ကြာပါပြီဒီလိုမျိုးလေးတွေဖြစ်လာရင်တိတ်ကောင်းမှာပဲလို့တွေးနေတာလဲကြာပါပြီဘိုင်းသက်ဝေးအစီအစဉ်မြင်လိုက်တော့အားရဝမ်းသာသွားတယ်ထက်ခါထက်ခါလဲပြန်ကြည့်ဖြစ်ပါတယ်တို့စားဖို့မယ်အပိုင်း24 live မှာတော်လန်ရေးပြီးရင်လှုပ်ဖို့အစီအစဉ်နှစ်ခုကိုလဲအပေးပါတယ်ဒေါ်ချင်းငတ်နောက်မှာလဲရှိနေမဲ့ငှက်ပိစီလေးတဲ့ငှက်ပိစီလေးငှက်ပိစီလေးတကောင်ပို့တာပေါ့နော်ငှက်ပိစုပ်ပေါ့နော်ဆိုတော့ကျမတို့ဘိုင်းသက်ဝေးအစီအစဉ်နဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်ဒါဟိုကျမကိုယ်တိုင်အနေနဲ့ဒုစားဖို့မယ်မှာရောဘိုင်းသက်ဝေးမှာရောပေါ့နော်ပါဝင်ဖြစ်တယ်ဘိုင်းသက်ဝေးမှာဆိုရင်တော့အောင်မြင်မြတ်နေပေါ့နော်ဒါပေမဲ့ကျမတို့
ဒီစကားမဆက်ပထမဆုံးကတော့ဒုစားဖို့မယ်အစီအစဉ်လေးစခဲ့ရပါတော့စခဲ့ပြီးတော့အဲစကားမဆက်အစီအစဉ်ကိုထပ်ပြီးတော့လှုပ်ဖြစ်တယ်ဘာလို့ဆွဲကျင်လဲဆိုအဲဒီ6ပိုင်းလောက်ရောက်လာတဲ့အချိန်မှာပေါ့နော်ဟိုကျမတို့လှုပ်ခဲ့တာတွေကိုလည်းအားရတယ်ကျေနပ်တယ်နောက်ပြီးတော့ဟိုတခြားအစီအစဉ်တွေလည်းအများကြီးပဲပေါ့နော်ဟိုတယောက်နဲ့တယောက်ဟိုအတွေ့အကြုံတွေဖလှယ်ကြတာတွေပြောကြတာတွေအစီအစဉ်တွေအများကြီးလည်းဖြစ်လာတဲ့အချိန်မှာတော်တော်လေးကျေနပ်တယ်ဝမ်းသာတယ်ဒီလိုအစီအစဉ်တွေအများကြီးကဖြစ်ဖို့လိုအပ်တယ်ဒီစာတွေကအတိုင်းပဲပေါ့နော်ကျမတို့ဒါပေမဲ့ဓာရီကိုလုံနိုင်ဖို့လေကျမတို့မှာငွေကြေးထောက်ပံ့မှုတွေရောက်နေတဲ့နေမြေအနေထားအရလုံခြုံမှုတွေပေါ့နော် location ရွေးရမှုတွေငွေကြေးတွေအများကြီးပဲပြီးတော့ resource တွေပေါ့နော်ဒီဥမာဒီသိုးစာဖို့မယ်အစီအစဉ်တစ်ခုရိုက်ကူးမယ်ဆိုရင်ကျမတို့3ယောက်ထဲနဲ့မပြီးဘူးနောက်မှာအများကြီးပဲအခုဒီကင်မရာရဲ့နောက်ွယ်မှာအများကြီးပဲရှိရယ်အများကြီးပဲဝိုင်းပြီးတော့ကုကြတယ်ဆိုတော့ဒီလူတွေအားလုံးမရှိပဲနဲ့ဒီစီဇန်ကမဖြစ်မြောက်လာဘူးစကားမဆက်စီဇန်ကလည်းအဲ့တိုင်းပဲဆိုတော့ကျမတို့ရှေးဆက်နိုင်ဖို့တော့စူးစမ်းနေပါတယ်လောလောဆယ်တော့စကားမဆက်အစီအစဉ်လေးကိုခဏရန်နာထားပါတယ်စကားမဆက်အစီအစဉ်အတွက်ဒုစားဖို့မယ်ကိုစားဖို့တဲ့အတွက်ကျေးဇူးတင်ပါတယ်ဆုတ်ဘယ်ပဲဆုတ်ဆက်ဆက်ဆက်ကျတော့နောက်တစ်ဆောင်ကိုကိုကြီးကဖတ်ပေးပါအောင်ကိုကြီးရေဟုတ်ညာဘက်အမောင်မှာမြည်ဖို့နေတယ်လို့ခင်ဗျနောက်ကတစ်ခုပေါ်လာရင်လည်းပြောဦးနော်ခင်ဗျခရောင်ချောက်ချားဖြစ်နေဘာမှမဖြစ်ဘူးဟုတ်ဘူးဒါကမြည်ဖို့မော်လို့ဟိုမြည်ဒီမြည်မြည်နေဘာလဲမြည်ဘသူပြေးနေလဲရောမသိခင်ဗျကျွန်တော်တရေယာမြောက်ဆောင်လေးကိုဖတ်လိုက်ပါမယ်တရေယာမြောက်ဆောင်လေးစားလေးကိုကဲဟာဆောင်မကြံတော့အမြန်ဖတ်နော်ကျွန်တော်လည်းစကရင်ရှော့ရတယ်စကရင်ရှော့ကန်ထူးတူရယ်အဲ့မင်းရဟုတ်လေကဲမင်္ဂလာပါချစ်တော်ငှက်တတ်ရေ1027 2029စစ်စင်ရေအာ2029စစ်စင်ရေအစားအခုနောက်ပိုင်းဆိုရင်ဗတ်ပြောင်းစစ်ခွေးတွေညံ့ခန့်စစ်ခွေးတွေပုံပုံများလာပါတယ်အောက်တန်းစားစစ်ခွေးတွေကိုတော်လိုင်းရေးပေါ်ရင်လည်းတန်းတူမထားပါနဲ့လို့သက်ဆိုင်ရာများကိုလည်းပီတူတူဖြစ်တောင်းဆိုကြပါတယ်စီဒီယမ်ဘိုကြီးအာစီဒီယမ်ဘိုကြီးထက်မြက်ပြောသလိုပဲစစ်ခွေးရတေးမှာကြောက်လို့သာအလင်းဝင်ကြတာစိတ်တက်တွေကတော့ကလေးကဝကလိန်ကကြည်ကလိန်ကကြည်အောက်တန်းစားစိတ်ဓာတ်တွေမပြောက်သေးဘူးဆိုတာလေအဲဒီနေ့လေခေတ်သစ်မီဒီယာမှာမြင်လိုက်ရပါတယ်မုံမျိုးတိမ့်တိုက်ပွဲမှာအလန်ဖြူထောင်းကအလစ်အငိုက်ပြန်လဲတိုက်ခိုက်ဖို့ကြိုးစားတယ်လို့မြင်လိုက်ရပါတယ်တော်လိုင်းရဲဘော်များအဆက်ဆက်အရာကူးဆိုင်ပါအိမ်အမြန်ပြန်နိုင်ပါစေလို့လည်းဆုတောင်းပေးပါတယ်ဒီစာလေးကကျွန်တော်အားကောင်းလာတဲ့စစ်စင်ရေးနဲ့အတူပေါ့နော်ဒါနောက်ဆက်တွဲကြုံလာတဲ့ဒီအလင်းဝင်လက်လက်ချပေါ့နော်အဲ့လိုလက်လက်ချအဲဒီစစ်စစ်စခွစခခရေပေါ့နော်အဲ့လိုစခရေပေါ့ဒီပီတူတယောက်အနေနဲ့သူခံစားချက်ပေါ့နော်အဲ့ပါပဲအဲ့လေးလာရောက်ပေးဖို့ထားပါဒါမျိုးကတော့ဒါစီကိစ္စလည်းဖြစ်တယ်ဆိုတော့ဒီပြီးတော့ propaganda ဘိုင်းအရာရောဘာရောဆိုကျွန်တော်အနေနဲ့ကြဘာမှမများဆဆတော့မပြောလို့ပါဘူးဒါပေမဲ့ဒါပေမဲ့ပေါ့နော်ကျွန်တော်လှုပ်တဲ့လှုပ်ထိုက်တာကိုလှုပ်တဲ့လှုပ်နေတဲ့လူတွေကဆက်ပြီးတော့လှုပ်တဲ့လှုပ်ထိုက်သွားလှုပ်သွားပါမယ်လို့လည်းဒီစားပါအမဘိုးကြီးနေနေရောဘိုးကြီးတယောက်နေနေဘလို့ Hey No အဲ့လိုမခေါ်နိုင်မကြိုက်ဘိုးကြီးမဟုတ်လားဘိုးမကြီးပေါ့ဟောဒါတော့ဒါတော့ချင်းကပြဖို့လားဖြစ်ပါရဲ့အာတို့အချင်းကအမကြီးတဲ့အခုခွေးတွေကမျိုးရဲမှာလူလိုဝက်ပြီးတော့လူကြားတဲ့ရောနေကြတွေ့ရလို့စိတ်ပူလို့တရင်ပို့တာပါတဲ့ပြီးတော့ဘတ်စကာအကြောင်းကလူစည်းကားနေတယ်မျိုးရဲမှာပတ်နေရတွေ့ပါတယ်တဲ့တော်လည်းရဲဘော်တွေအန်ရကိန်းတွေကျင်ပါလေယူဆိုင်ကြပါရှင်မှငွေဦးရတရက်တရက်ကတိကျတာဖြစ်ပါတယ်အဲ PS တဲ့ PS စာချင်းပါတော့သူစာချင်းနေတင်ငန်းကျွန်းဆံပြားစီအပေါ်ဆုံးထက်ခွေးအကောင့်30 45လမ်းတော့တောင်းကလာကားပါခင်အပေါ်ဆုံးထက်အကောင့်30ကောင်းလိုက် AKK shopping mall အပေါ်ဆုံးထက်ပြည်သူ့ဥယျာဉ်မြင်းကြီးကုန်းဂုံတရာဝင်းကျင်လှယ်တန်းလမ်းဆောင်8300ဂျမ်ပါရရှိလို့ထင်ပါတယ်တဲ့ဖုန်းလိုင်းနေအမှပြောလို့မရပါဘူးတဲ့အမှကိုင်းတရင်ပေးဟာနော်ဒီနေ့အရေးကြီးပါအရေးကြီးပါဒီဘုံတွေအမြန်ပြီးစာအရဆိုရင်တော့ဒါကကျမတို့ဒီတော်လန်ရေးမှာပေါ့နော်ဒီຫນွေဦးတော်လန်ရေးမှာမျိုးပြတွေနဲ့ပတ်သက်ပြီးတော့ Scout News Channel ဆိုတာရှိတယ်။ Scout News Channel က Telegram Channel လည်းရှိတယ် Facebook မှာလည်းရှိရယ်ပေါ့နော်။ဒီတော့မျိုးပြမှာနေတဲ့ပြည်သူလူထုတွေပေါ့နော်ကိုယ့်ရဲ့အန်ဒီရယ်ကိုအတက်နိုင်ဆုံးဂယူဆိုင်စေချင်ပါရဲ့။အဲစစ်ခွေးတွေကဒါကဘသူဆိုတာတို့ကရွေးချယ်မှာမဟုတ်ပါဘူး။တို့ရဲ့နောက်ဆုံးအချိန်ဖြစ်နေရတော့အခုလိုအချိန်မှာတို့ရဲ့ပေါ့နော်ဥမာဒီလူတရားကို
အကြောင်းမဲ့တက်တက်ဖန်းစီသွားမယ်ချိန်ချောက်မယ်ငွေတောင်းမယ်ပြန်လှုပ်ချင်လှုပ်မယ်မလှုပ်ချင်မလှုပ်ဘူးပေါ့နော်အရာအားလုံးကဘဲချိန်မှမဆိုဖြစ်ပြတ်သွားနိုင်တယ်အဲ့တော့ جماعه ကတော့ဒီ Scout New Channel ကို join ထားစီ جماعه ရယ်နောက်ပြီးတော့ဟိုတာဝန်သိပေါ့နော် جماعه တို့တော်လန်ရေးလုပ်တဲ့ပြည်သူတွေအနေနဲ့လည်းအဲ့ Scout New Channel ကိုတည်င်းပေးဖို့နိုင်ပါတယ်အခုဆိုရင်သူပို့တဲ့စာမှလို့ပေါ့နော်ဘဲနေရာမှာစစ်ခွေးပနကောင်ရှိတယ်ဆိုတာဒါဒီလို Scout New Channel ရကနေသိရတဲ့တည်င်းမှာဆိုတော့မျိုးပြမှာနေနေရပြည်သူလူထုအနေနဲ့ဒီ channel တွေကိုလည်း join ထားစီကြပါရဲ့ကိုအန်ဒီရယ်ကိုလည်းလုံးဝအလုံးဂျုံဆုံးဂယူဆိုင်စီကြပါရဲ့တော်လန်ရေးကိုအားကောင်းကောင်းနဲ့ဆက်ပြီးတော့မျိုးပြမှာနေပေမဲ့တော်လန်ရေးကိုအားကောင်းကောင်းနဲ့ဆက်ပြီးတော့ခြိတတ်စီကြပါရဲ့ကျေးဇူးတင်ပါတယ်ဒီလိုစာမျိုးပေးဖို့ရဲ့အတွက်ဟုတ်ပါတယ်ဒီလိုတင်ပေးဖတ်မယ်တင်နေပေးခြင်းလို့ဆိုရင် Rangoon Scout Network ပေးဖို့လို့ရပါတယ်မလုံးသားတင်ပေးဖို့လို့ရပါတယ်တော်လန် RS ပါ RS ဒီကြောင့်တင်နေပါတယ်လေအဲ့မှာသူတို့တင်တင်လည်းပေးဖို့ရဲ့လက်ခံတယ်ပေါ့နော်ဟုတ်ကဲ့ဒါလည်းကြောင်ညာလေးတစ်ဖြတ်ပေါ့နော်ဟုတ်ပါတယ်အဲဒီလိုမျိုးမျိုးပြမှာနေရဲ့လူတွေအတွက်ပေါ့နော်အမအိုးစိုးရင်ပြီးတော့ဒုက္ခလာပြီးပို့ပေးတာဒါချစ်ဖို့ကောင်းတယ်ဟုတ်တယ်ဟိုအခြေအနေတွေကဘယ်နေရာမှာမဆိုအများကြီးဖြစ်သွားနိုင်တယ်လीနော်ဟိုအမတို့လည်းဒါကဟိုလွန်မြောက်နေမြေတနေရာဆိုပေမဲ့တကယ်တော့မလွန်မြောက်နေရဲ့နေရာမှာပဲရှိနေကြတယ်ဒါမဲ့တော်လန်ရေးကိုအမားတို့တက်နိုင်တဲ့ဘက်ကနေဆက်လုပ်နေတဲ့အချိန်မှာပေါ့နော်ဘယ်နေရာမှာပဲဖြစ်ဂယူဆိုင်ဖို့အဲစာလေးပေးဖို့တဲ့အတွက်ရန်ကျေးဇူးတင်ပါတယ်ပေးဖို့တဲ့သူကိုယ်တိုင်လည်းအဆစရာဂယူဆိုင်ပါလို့ပြောချင်ပါတယ်အညခဆရာဟုတ်ပါရဲ့ဟုတ်ပါရဲ့နောက်ပါဆောင်ငှက်ကြီးဆောင်နေဟုတ်ငှက်ကြီးဆောင်နေငှက်ကဒီဘက်မှာနေမဲမလုပ်တော့ဘူးအမေအခုဆိုရင်ပေါ့နော်နောက်စာတစ်စာကိုပေါ့နော်ဖတ်လိုက်မယ်ငါးစီရောက်လာပြီအမေသူစီရောက်လာသူစီရောက်လာရောက်ချင်ပြီအမေခက်တီတီပဲနော်ခက်တီတီပဲနော်ဟိုဘက်တော့မဟုတ်ဘူးဘက်တော့ချင်းငါစီကိုတော့အခုဆိုရင်နောက်ထပ်ရောက်လာတဲ့လေးဆောင်မြောက်ပေါ့နော်ဒီစီစဉ်ရဲ့တို့ခုခုအစမှယနေ့ညမြေပြင်တပိတ်မှာကြာဆုံးဖန်းစည်းခံရသူနဲ့သူရဲကောင်းများတဲ့ကြာဆုံးသွားတဲ့သူရဲကောင်းများမရဲကန်းအတွင်းမှာသူရဲကောင်းများတန်နိုင်ကြားမှာသူရဲကောင်းများစစ်မြေပြင်မှာအမျိုးမျိုးပေးဆက်ဆွတ်လွတ်နေကြခဲ့ဆွတ်လွတ်နေကြသူသူရဲကောင်းများရာဇဝင်တွင်အောင်ပေးဆက်ဆွတ်လွတ်ကြသူများယူဂျီများမြေပြင်တပိတ်သူရဲကောင်းများ CDM များထောက်ပုတ်များအတွက်ရည်ရွယ်ရည်မှန်း၍အမြဲအတူရှိလျက်ပါရှင်တဲ့။အော်ဒီလိုအပြည့်စုံပေါ့နော်ပို့ထားတဲ့စာလေးဟိုပတ်ဝန်းမှာဆိုရင်လည်းစာရီအများကြီးရောပါရဲ့ကွာဒါမဲ့ဒီမှာဆိုအပြည့်စုံပါရဲ့ပေါ့နော် UG တွေမြေပြင်တပိတ်သူရဲကောင်းတွေ CDM တွေထောက်ပို့တွေပေါ့နော်စစ်မြေပြင်မှာအမျိုးမျိုးပေးဆက်ဆွန့်လွှတ်နေကြတဲ့သူရဲကောင်းတွေကျမတို့လုံနိုင်တဲ့အရာတွေရှိတယ်လို့မလုံနိုင်တဲ့အရာတွေလည်းရှိရပါတော့ဒါမဲ့ဒီတော်လန်ရေးမှာအမှန်တရားဘက်ကနေပြီးတော့ရက်တီလာကြတဲ့သူတိုင်းအယောက်ချင်းစီတိုင်းမှာကိုတက်နိုင်တာကိုကိုလုံရင်းနဲ့တော်လန်ရေးခီးကိုရှေ့ဆက်နေရဖြစ်တယ်ဆိုတော့ဒီစာလေးထဲမှာပါတဲ့သူတွေအားလုံးကိုဘေးကင်းအောင်ဆူတောင်းပေးတဲ့စာလေးအတွက်ကျေးဇူးတင်ပါတယ်ကျမတို့ဒုစာဖို့မယ်အစီအစဉ်အားလည်းသူရေးထားတဲ့စာတွေကသူတွေအားလုံးသူရဲကောင်းတွေအားလုံးဘေးအန္တရာယ်ကင်းပြီးတော့အိမ်ကိုအမြန်ဆုံးပြန်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ဆိုတော့ကျွန်တော်ကျင်းနေစာရရင်းနေထီတော့မျက်ရည်နဲ့မျက်ခွက်တွေဖြစ်ကုန်ကဲโอเคနားလုံးနေကျေကြီးကိုကြီးကဒီနေ့လုံးဝခန့်ချောနော်လုံးဝခန့်ချောကြီးဖြစ်နေ啊ဒါကဗျာမတောင်းနဲ့ရုပ်ရှင်းစင်တယ်ဩဒါအော်ရှိုးတာနဲ့ဒီပြန်မဒီပေါက်တော်လေးတစ်ခုပါဦးဒါတော့ကျမကျမရဲ့အရာပေါ့နော်တို့အမြဲပြပြနေတတ်တယ်တောင်ပေါ်မှာအခုတယောက်တည်းမလာကိုအကြောင်းပြုပြီးအနေနဲ့အရရကလာတဲ့တငယ်ချင်းမိတ်ဆွေတွေနဲ့လည်းတီချိုင်းလာခဲ့ရတယ်တော်လိုင်းကလာကြမှာတွေ့ပေမဲ့တချို့တွေကဘော်ဒါရင်းနေဖြစ်ခဲ့ကြတယ်။တချို့တွေကတော့မားလာကိုအကြောင်းပြုပြီးပူဇော်ဆောင်ခဲ့ကြတယ်။ဒါပေမဲ့အကိုနဲ့ညီမရဲ့ရေဆက်ကတော့မဆုံးခင်ကတည်းကကုန်နေတယ်ထင်ပါတယ်။ဟာ။ဟော။တောင်တွေနဲ့ပတ်သက်လာရင်အကိုကပဲပြေးတရီရမြည်။တိမ်တွေနဲ့ပတ်သက်လာရင်လည်းညီမရဲ့အမှတ်ဉာဏ်တွေမှာအကိုကပါနေပြန်တယ်။တောင်ပေါ်ဆောင်းကညီမရဲ့သဘောအလုံးအတွက်အလားပါဆုံးအမှတ်ဉာဏ်ဖြစ်ကြံရှိနေမှာပါ။
မသေးချာမေးရတဲ့အနာကမှာတန်ရောစင်တွေကိုကြောက်မိလို့ခံစားချက်တွေကိုထုတ်မပြောကြဘူးထုတ်မပြောပြခဲ့ပေမဲ့အငဲတရီရနေပါတယ်နော်လွန်ခဲ့တဲ့နှစ်နဲ့ဒီလိုအချိန်မှာပဲအကူနဲ့ဆက်တွေ့ခဲ့ရတယ်အခုနဲ့ဒီလိုအချိန်မှာပဲခွဲခါရပြန်တယ်ဒါပေမဲ့နှုတ်ဆက်စကားလေးတစ်ခွန်းတော့မပြောဘဲထွက်လာခဲ့မိတဲ့အတွက်တော့စိတ်မကောင်းဖြစ်မိတယ်တိုက်ဆိုင်မှုတွေရှိလာရင်မြေပြန်းကလာတဲ့ဒီကောင်မလေးကိုတရီရပေးရင်တော့တကယ်ကျေနပ်မိမှာမှန်ပါပဲရှည်တန်းထက်တိုင်းဘေးမတိရန်မခပင်ပြန်လာနိုင်ပါစေအဝေးတနေရာကနေပို့လိုက်တဲ့မေတ္တာကြောင့်တိုက်ပွဲတိုင်းမှာလည်းဒေကင်းလုံကြုံမှုဆူတောင်းပေးပါတယ်မြေပြန့်ကောင်မလေးတရားဒီဇလန်းလေးကတောင်ပေါ်သားလေးနဲ့မြေပြန့်သူလေးရဲ့အာကောင်းမဆုံးလိုက်ခဲ့တဲ့အချစ်ဇလန်းလေးပေါ့နော်ဆုံးတော့လဲတဲ့ဘယ်ဆုံးတော့လဲချက်ချင်းရောက်ဖို့လေဒါသူတို့ကအခုကာလအတွင်းမှာတော့ဝေးကွာနေရဘယ်သူပြောနိုင်မှာလဲဟုတ်တယ်မလားဒါပေါ့ဆုတ်ပေးရမဟုတ်ပေမဲ့လူတွေကကြော်လင်းချက်နဲ့ရှင်တန်းရတာလေအဲ့တော့တချိန်ချိန်မှာကျွန်တော်တော်လိုင်းကြီးပြီးသွားအချိန်မှာဒီတောင်ပေါ်သားလေးနဲ့မြေပြန့်သူလေးရောတွေ့မယ်လို့ဘယ်သူပြောနိုင်မှာဟုတ်တယ်မလားဘယ်သူမှလည်းမပြောနိုင်ဘူးလေဒါပေမဲ့တွေ့မယ်တွေ့လဲတွေ့သွားနိုင်တာပဲလေဟုတ်တယ်မလားအတော့အဲ့ဒီတောင်ပေါ်သားလေးကလည်းအဲ့တောင်ပေါ်ကအကူကလည်းဒီအမေဘေးမတိရန်ခါပဲရှေ့တန်းထွက်တဲ့အချိန်မှာလည်းဘေးမတိရန်ခါပဲခဲ့နေတော်လိုင်းကြီးပြီးရဲ့အထိဆက်လက်တိုက်ပွဲဝင်ရင်းနဲ့အာနောက်ဆုံးမှာမြေပြန့်သူလေးနဲ့ပြန်တွေ့နိုင်ပါသေးလို့လည်းဆူတောင်းလိုက်ပါရဲ့နော်ကိုနော်ဒါတော်လိုင်းကြီးဖူးစာတွေပေါ့နော်ဘာလို့ပြရလဲလဲမသိဘာပေါ့လဲသူဘာလို့ပြရလဲသူဆိုင်းတစ်ခုပဲပြတော်လိုင်းကြီးဖူးစာလေးလည်းဖြစ်သွားနိုင်နော်ဟုတ်ဒါဒီဒီဇလန်းလေးလည်းပြန်လဲဆနိုင်ပါလေဆူတောင်းလိုက်ပါလေစကားမဆက်ကျွန်တော်စိတ်နေပါဘူးဘူပီ continue ဘာကြီးလဲဘာကြောင့်ညာလဲစင်ကလည်းဘယ်သူမှကြီးမှကြီးမှတဲ့လားအတ္တရှေတာအဲ့ဒါမှမှမှတူကဲတာကြံနေဟာတူကဲတာတူကဲတာဒါတူကဲတာကျွန်တော်စင်ကဲဟာဘာဖြစ်လို့လဲဟမ်นานี่ยานี่อูบิว่าตุ๊กโกถ่ายได้บิจ่อจ๋าอะบ่คนเล่นรอดว่าตูบาเลยคลี2กองเนี่ยด้วยลองด้วยลองเนี่ยดุกะยอมนี่อ่ะจี้มาอีเปวะเนี่ยเนี่ยจี้มาอีโดช่าจี้มาอีโดช่าปลีบอนปลีปลีจี้ปลีจี้ปลีจี้ปลีตู่จี้เออหลุยอ่ะปลีวายโดถิ่นยาวะตะแกเราปลีขันได้บวายพี่อ่ะอ่ะชัดไปเลยสรุปขออัพไปไล่บังขอเยโหมาแล้วสามารถตรงเนี่ยไอ้ไอ้ดีไอ้ดีเล่นใส่ได้ซะเนี่ยโหไอ้ดีเล่นใส่ได้ซะ PCI เนี่ยแท้ไปเนาะไอ้หนูไอ้หนูမျိုးอตันนี่บ้องส่งถั่วลาจ้ะซิงเกิลบลาวเปียวๆเบร้อมาไม่ยอมจะอูล่ะจ้ะกลับไปไม่ผิดน่ะซิงเกิลบัวเนี่ยแหละซ้องตาอ่าอ่ะซิงเกิลบัวยัดตาซิงเกิลบัวยัดซ้องตาอ่ะเปียเปียอยู่ว่ะအဲ့တော့ခုနကဒါတက်ကနစ်ရဲ့ error လေးတွေနည်းနည်းဖြစ်သွားတဲ့နောက်မှာဘာလို့မိကိုဒီဘက်ရထုတ်နေတာလဲဟိုဘက်ဖဲ့ပေးတာပါခိုးစီကိုသွားခိုးစီကဲခိုးဆက်ပြီးတော့ဖတ်ရမယ်အဲ့လဖြစ်ပါတယ်ဖတ်ပါရမယ်ကျွန်တော်ဆင်ခဲ့ပါနေတာရဲ့ဘဝတူတူမှလို့ရေးတိရစ်စ်ဖြစ်နေတဲ့အတိုင်းမှာစားကောင်းစားဘားတွေသွားနေတဲ့ဘဝအတူရောက်ပျော်ရွှင်ဖြန်းပြင်းမှုတရားစီပါပါတိလာသူလည်းဒုက္ခရောက်နေမင်းတို့ကကံကောင်းဒီလိုနေရတာဆိုတော့အယူအဆအတိမှပြောနေရတူတွေကတိအမြင်ကျင်းပေါင်းနင်းကြလုံးလူပဲဆိုတာကိုနားရည်ကျင်ပါလေတဲ့မင်းတို့ရဲ့လက်ရှိဘဝကနေပြီးတော့တိုင်းပြည်နဲ့လူမှုအကျိုးပြုလုပ်နိုင်တာလည်းအများကြီးရှိနေရဆိုတော့တိတည်ခြင်းနဲ့တန်မိုးရှိတဲ့အမျိုးကောင်းသားသမီးတွေဖြစ်ကြပါစေတိုင်းပြည်ရဲ့တောက်ပရဲ့အနာဂတ်ကိုဖန်တီးနိုင်ကြပါစေဆိုပြီးတော့အာပေးဖို့လားဖြစ်ပါတယ်ဘယ်သူကနေပေးဖို့လဲဆိုတော့ထည့်ပြီးနေထားပါဘူးမဲပေးပို့လာတဲ့စာလေးရပါတော့เนาะဒီတော့ဒီပြည်ရင်းမှာဆိုတာထက်ကျွန်တော်တို့အရင်ကပေါင်းခဲ့တကယ်ချင်းနေရာလေအခုချိန်မှာအဲ့လိုကိုရောင်ဒီရောင်ရောင်နေရာရှိတယ် festival လို့သွားလိုက်တာပဲဘာညာအဲ့လိုဘူးဘာလာကြီးလုံနေရာတွေရှိတယ်ပေါ့เนาะအဲ့တော့ဘာလို့ကျွန်တော်တို့ဒီစာထဲမှာပါတဲ့အတိုင်းပဲပေါ့เนาะဒီအချိန်မှီပါသေးတယ်တကယ်တော့တော်လန်လဲဆိုတာအခုမှထားပြီးတော်လန်လဲတော်လန်တော့ပါပဲတော်လန်လိုက်ပါအာအဲ့လိုရေတုံးပြောနေလို့လဲဘဝရမှထူချလာမှာမဟုတ်ပါဘူးဟုတ်တယ်ရေပေါ်စီလောက်တာတွေကဟိုဘယ်လိုပြောမလဲရက်တဲ့မိပေါ့နော်ချိန်ကြရင်မတရားမှုဆိုတာကိုယ့်အိမ်ရှိကိုရောက်လာမယ့်အရာတစ်ခုပါပဲဒါအဲ့တော့ဘယ်ရောက်တာရောက်နေပါပြီသူကမသိကြဘူးအဲ့လိုကငွားလောက်ထားတော့နည်းနည်းပတ်ဝန်းစာလိုမျိုးပေါ့နော်အခုနိုင်ငံတကာမှာရောက်နေတဲ့ဗမာတွေကိုအခွန်ဆောင်ခိုင်းတာမျိုးပေါ့နော်အဲ့လိုရကြုံလာမှာပါဒီနိုင်ငံထဲမှာငါတို့မရှိဘူးငါတို့တော်လန်ရေးမလုပ်ဘူးငါတို့ပတ်စံငါတို့ရှာစားမယ်ဘယ်ဆိုးရတက်တက်ကိုပတ်စံကိုရှာစားရတာဆိုပေမဲ့ကိုပတ်စံသူ့မြောက်ကိုပေးနေရတယ်ပြီးနေပါရဲ့အဲ့တော့လွတ်လပ်မှုဆိုတာအပြည့်အဝမရတဲ့ဒီအချိန်မှာလွတ်လပ်မှုရယူလိုက်ပါအေးကောင်းတယ်နော်အဲ့ဒါလေးပိုင်းထိုးရင်းနာလေးပါဒီကြောင်ညာလေးတပြက်ဝင်ပါရဲတယ်လားအတ္တိရှေတာနားလေးအဲ့ဒါလည်းမထွက်သေးဘူးရဲတယ်လားအတ္တိရှေတာ
Cheddar. Okay, now I'm now Gia's happy. Okay, well, you know, sell it. Pull it, even. Coco be my mother. Could be why, you know, you know, sell it. Sorry, pull it. Papa, oh. Don't call it. You got no soul. Jabby, jabby. Daddy. Jabby, daddy. Gee, pile it. You got, okay, you got Sally, the damn pack of all. Go, Nanja, my. Tanea, Maro, need your navy, Mila.ဘာလို့လဲထွက်သွားတာ6လအောင်ပြည်ရမယ်တခါတခါကြာအရင်ကလိုမီမြို့မှာကြောင်းတက်နေတာလို့လို့ငုံရွာမှာကြောင်းတက်နေတာလို့လို့မန်းလေးမှာပဲကြောင်းဆက်တက်နေသလိုလိုနေမြို့ကငါတို့အိမ်မှာပဲရှိနေတယ်လို့လို့တွေးထားပြီးစိတ်ဖြစ်တာနေတော့မယ်တခါတခါကြာတကယ်ကြီးမရှိတော့ဘူးလို့အတွေးတွေဝင်လာရင်ယူကျင်တယ်လို့ဖြစ်တာလေယူကျင်တယ်လို့ဖြစ်တယ်လို့ပင်ပန်းတဲ့လောကကြီးကနေမြန်မြန်ထွက်ခွာသွားရတာကောင်းတယ်မလားခံစားနေရတဲ့ဝေဒနာတွေလည်းနေတာနေမှာပေါ့။ငါခီးထွက်တော့ကနေခိုးသွားတဲ့နေရာလေး။ခောက်ဆွဲပြုတ်ခိုးစားတာလေး။ဖုံးထဲမှာငါတွေ့ရောဆူချင်းမိသေးတယ်။မောင်နှမရေငါရဲ့တူဦးပြီးတော့ညီမလေး။မင်းကိုအချစ်ဆုံးဆိုတာနေသိရမလား။မင်းကိုငါထက်အရာရာမှာတာစီချင်ခဲ့တာ။ငါထက်တောင်ကြိုးစားပေးခဲ့တာတွေလည်းငါကျေးဇူးတင်ပါတယ်။ငါတခါမှထုတ်မဖော်ခဲ့ဘူးလေ။စကားလေးအဲ့နဲ့ချစ်တယ်နော်ဆိုပြီးတော့ကြည်ကြည်ကွယ်ကွယ်နဲ့လာရောက်ပြေးပူထားပါတယ်ဆိုတော့ဒီစာလေးကတော့ပြောရမယ်ဒီဟိုတော့ဒီဖြီးမဆယ်နိုင်ဘူးပေါ့နော်ဒီဒီမလေးရောက်ဖြီးဆယ်အမလေးအဲ့တူတူရေးထားတဲ့မြို့ဝင်လေနော်ဟိုတခါလေးရရင်ကိုမြို့ကနေပြီးတော့ကိုတော့တော်လန်တဲ့လူကကိုမြို့မှာမရှိနေရတာမျိုးပေါ့နော်ဥပမာဟိုအလဲပိုင်းကလူကတောင်ပိုင်းကိုလျှောက်လာတာမျိုးတောင်ပိုင်းကလူကမြောက်ပိုင်းကိုလျှောက်လာတာမျိုးပေါ့နော်ဟိုလူတိုင်းလူတိုင်းကမွေးဖွားရာဇာတိပေါ့နော်မွေးဖွားရာဇာတိကနေပြီးတော့အဝေးကိုရောက်သွားရတဲ့လူတွေအများကြီးရှိရပေါ့နော်သူပြောသလိုဟိုဘယ်မှာလဲဆိုတာကိုဇာတိမျိုးကိုတော့လူတိုင်းကလွမ်းကြမှာပဲဇာတိမျိုးကနေခွဲခွာလာရတယ်မိသားစုတွေနဲ့ရောချစ်တဲ့လူတွေနဲ့ရောနော်ဟိုအမဆိုရင်အမမုံရောင်လည်းတွားခဲ့ဘူးရယ်မန်းလေးကိုလည်းတွားခဲ့ဘူးရယ်ဟိုအခုချိန်မှာလေဟိုအမှန်ဟိုဆန္ဒကိုဆန္ဒကိုဘယ်မှာတွားခြင်းလဲဘယ်မှာနေခြင်းလဲဆိုရင်အဲ့နေရာတွေကိုတွားခြင်းမိရအမှန်တကယ်ပဲဒါပေမဲ့ဟိုရောက်ဖို့အတွက်အများကြီးစောင့်ရအောင်ပဲရက်တွေဆိုတော့ဟိုဒီစာလေးမှာဆိုလဲရင်ဖွဲ့နာတာလေနော်ဒီစာပို့တဲ့ပုံကိုလည်းစိတ်ကိုအတင်းထားပြီးတော့ဒီကျွန်တော်တို့နဲ့အတူတူပေါ့နော်အဆက်လက်ပါဝင်ပေးပါအောင်လို့ကျွန်တော်လည်းတောင်းဆိုပါတယ်ဒီမြန်မာလေးကတော့ဒီတနေရာမှာသူနေပြောနေပြီလို့လည်းကျွန်တော်တို့လည်းမျှော်လင့်ပါတယ်ဟုတ်ကဲ့ဒါမဲ့နောက်ဆုံးအကြောင်းလေးကိုနောက်ဆုံးအကြောင်းလေးကလုံးဝဟတ်ထိပါရဲ့ဟုတ်တယ်ဒီတစ်ခါမှထုတ်မပြောခဲ့ဘူးပေါ့နော်စကားလေးသူကအနည်းကိုချစ်တယ်ဆိုပြီးပြောတာဟုတ်ကဲ့ဆိုတော့ဒါဒီကျွန်တော်ဒီနေ့အပိုင်းရဲ့ကျွန်တော်ရဲ့နောက်ဆုံးစာလေးပေါ့ဟုတ်ဟုတ်ဟုတ်ကဲ့နားထောင်နေလားငါတို့ဆောင်။ဆောင်။ဘာကြီးစိတ်ဒီ။တောင်းဦးရဲ့။စိတ်သာမတက်။မတက်က9ရောက်သာမတက်။တို့စာပုမယ်ငှက်တော့အုပ်။စာပုမယ်ငုတ်တော့အုပ်။စာပုမယ်ငုတ်တယ်။စာပုမယ်ငုတ်ပြပါဘာကြီးလုပ်နေလဲ။စာပုမယ်တကယ်ငုတ်နေတာ။တော့ပါပဲ။ตุ๊สาปุ๋มเหม่งึกตุ๊สาปุ๋มเหม่งัดตะอุ๊บจงจงยิงๆไอ้เหี้ยมีเป็ดซายกัดไล่มั้ยเนาะคะไหนไล่ดิเชิงไล่มั้ยซีใหญ่ไล่เชิงไล่ป้าห่ามาบีบันตะเราอะเล่หยอดได้อ่ะเป็ดละนะคะพี่ละเผ่าตีไล่ได้ซีใหญ่เนี่ยถ้าลงอ่ะขู่เย่เมียนๆเล่ผัดไปบ่าเฉิงเนี่ยตะบาวะไล่ดิเชิงเนี่ยตะเบี้ยญีตะเบี้ยญีหมูอ่ะเมียนผัดกินกันเหรอโหดิงาอะกูลองนี่ไปผัดไล่ด้วยซาอีลงแน่เนาะตะเกยกินไม่ได้จุกกูเดี๋ยวจะเอาไล่ไปผัดไล่เมียๆๆสาปุ๋มแห่งึกดอกอ่ะตู้สาปุ๋มแห่งึกดอกลงจงยิงๆจ้าบาสิลูกสุดท้ายปุบาเลยกวดลงแน่มีฮะกวดเนี่ยลงจงตลอดแน่มีฮะนี่บาเลยอานาชินสนิทอมีเผ็ดเหมือนตัวตันเด็ดตันเนี่ยไม่ซุบมินิตู้ซาสาวไว้นี่ทีด้วยบรูเลท้าบาเลยเตะอาชิงแกขู่จี้โลเยปิ่ญปะปုံเนี่ยอสีเตะแทบปုံตัวยันแลมาเลยเตะยันอะกูก็ยันปุเปียเนี่ยยันห่อเนี่ยปုံมันติดแท้ไหนหมดอแงตู้ซาเนี่ยเนาะเลยยงจี้บาเลยเตะ
ပိတ်သက်ကြီးကလည်းကုညီတံမိုးကြစီလိုပါလေအဲ့တော့တော့ပူပြီးတော့ကုညီတံမိုးရနေတယ်အခုလုံးလောက်ပဲဘုရားချက်ပြီးပါတယ်ကျွန်ညာတို့စာဖူးတဲ့ကျွန်ညာကြီးတင်ပါတယ်လာပြန်ပြီအိုက်စာပဲပြောနေတာပဲကြောင်းမြက်ပြောပါတယ်ကျွန်ညာကြီးတင်ပါတယ်စာရကုပ်ပို့လို့ကျွန်ညာတစ်ချက်ဝင်လိုက်မယ်ချက်ချင်းဝယ်ပါအာတိရှက်တာအာရီရာတော့ဟိတူရဲ့ဆိုတော့ကျွန်မအဲဒီပတ်တူးပတ်တူးရဲ့နောက်ဆုံးစာပေါ့နော်ကျွန်တော်ငှက်กินနေဖြစ်တော့မယ်ဟုတ်တယ်ပတ်ပါပူနေပြီပတ်လိုက်ပါအော်ပတ်ခိုက်မီးလေးခဏဆောက်လာဟုတ်တယ်ဒီအေးရော်လေးပတ်စားလာဘာလို့လဲညနေရအောင်ပွဲဒီရောက်ဒီရောက်ဒီတောင်းနေဒီတောင်းနေဘာလဲဘာလဲကောင်းဝိုင်းပြူပါရဲ့ဘာလဲကောင်းဝိုင်းပြူပါရဲ့ဟိုတောင်းရောဟိုဘက်ကိုနည်းပို့လိုက်ပါလားဆောက်ကလာအဲ့တော့အဲ့တော့ကြံပါမဲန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 ဲရောရရရရရရဆက်တော့ဆက်တော့မြေလုံးမြေလုံးကဆက်ကြည့်လိုက်ကျမတို့ကအရှင်းနေလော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 ပြီးတော့မယ်နောက်ဆုံးစားပဲနောက်ဆုံးစားပဲ yes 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 ဆက်တော့မယ် yes မကလေးမကလေး are you ready ready 1 2 3 go ကျမတို့ရဲ့စားဖို့မယ်အဖွဲသားကြီးလဲ rolling ရနေ ready သူပါဘူးလို့ဆိုတော့အဲဒုစာပုံမယ်အစီအစဉ်အပိုင်း25ရဲ့နောက်ဆုံးစာလေးကိုဖတ်လိုက်ပါကျွန်တော်တသာမကြံနေတယ်မဟုတ်အမရဲ့နောက်ဆုံးစာမင်းပြောတို့ဒုစာပုံမယ်အဖွဲသားများမုန်းကြက်နေတဲ့အချိန်ကာလတော်တော်မုန်းကြက်တာတော်တော်မုန်းကြက်တာတော်တော်မုန်းကြက်တာဒုစာပုံမယ်အစီအစဉ်လေးကစိတ်ခွန်အားတစ်ခုဖြစ်စေပါတယ်ဒီအစီအစဉ်ကိုဆယ်လာပိုင်းကမှ YouTube ကနေတည်ခဲ့တာပါ15မိနစ်19မိနစ်စာပဲရှိလို့ကြည့်ရတာအားမရခဲ့ဘူးတနေ့ညက live ကတော့2နာရီတမုံပါပဲငှက်တွေကတစ်ချိန်လုံးဂျမ်းဖြစ်နေတာပဲနော်တဲ့ဟုတ်ပါဘူးအခုဆိုကျမတို့မီးရှောမဲ့ငှက်တွေကြောင့်ကျမတို့ပြဿနာတက်နေရရှေးထွက်ပြီးစာဖတ်ပြတဲ့လူတွေကနောက်ကနေတိတ်တဆိတ်ပတ်မိုးပေးနေရ admin ရိုက်ကူးရေးအဖွဲ့သားတွေအားလုံးဘေးကင်းပါစေပျော်ရွှင်ပါစေအစီအစဉ်လေးလည်းအတွန့်ရှိပါစေတဲ့ပြောချင်တာကရန်ကုန်မှာ drone ကြောင့်လို့ဘန်ကာအမိုးတွေ3စင်းလုံးနေကြတယ်မြင်းသားရုံးကဝန်ထမ်းတွေမဲနိုင်စနစ်နဲ့ရှေ့တန်းထွက်ရမယ်တဲ့မြို့တန်းမျိုးပြန်လဲဓမြတိုက်ပေါ်တာဆွဲခုလဲအထက်တန်းចောင်းသားတွေကိုတော့ခေါ်တဲ့နေရာလားမသိဘူးခုစာရေးနေရင်သတင်းတစ်ခုတက်လာတဲ့ရန်ကုန်လေစိတ်မှာ ambulance car တွေပြည့်နေတယ်တဲ့မအားလာရဲ့ကြွအတူပြက်တွေကိုလာကောက်တာလေလေအဲ့ဒါပြောပြခြင်းလို့ပါပဲဒါပဲနော် AI နဲ့ AI နဲ့ဆောဒီစာလေးကအရန်ခေါ်အားဖြစ်ပါတယ်ဒုစာပို့မယ်အစီအစဉ်လဲကျမတို့ပေါ့နော်ဒီစာလေးကအမှတ်တရဖြစ်တယ်ကျမတို့ဒုစာပို့မယ်စဉ်းစားအပိုင်း25ကိုရောက်လာပြီအခုဆိုရင်ရိုက်ကူးနေရင်းနဲ့ပေါ့နော် lighting တွေ battery တွေအောက်ကောင်ရတယ်ကျမတို့ကတနေ့ရမှာရောက်နေတဲ့အတွက်အားသင့်လို့မရဘူးမီးမရှိဘူးအဲ့တော့မီးပုံရဲ့အလင်းရောင်နဲ့ဆက်ပြီးတော့ကျမတို့အမြန်ဆုံးပြီးဆောင်ခံလိုက်ပါတယ်လုံနေရပေါ့နော်ဆိုတော့ဒီစာလေးကိုပေးပို့တဲ့အတွက်ကျေးဇူးတင်ပါတယ်ရန်ကုန်မှာပြန်ဆုံမယ်ဆုံမယ်နောက်မြန်လို့မြန်လို့တိုက်ဆုံးမယ်ဘာမှဆုံးမအခုမြန်လို့ဆုံးမယ်ပူလို့ဒီမှာမစားရောက်ရှိတဲ့စာလေးကတော့မြန်ရဲ့နောက်ဆုံးစာလေးတောင်းရဲ့နောက်ဒီကျွန်တော်ရဲ့နောက်ဆုံးစာလေးပါမြန်နောက်ဆုံးစာလေးလားဟာကျွန်တော်ဒါဖတ်ပြီးတင်ခံရမယ်တင်ခံရောခုကြည့်ပြင်မယ်အခုကအမွေးတွေကနန်းထွားညောနဲ့နေအောင်တွက်တယ်ငါစင်းသားရုံပြမီးနဲ့ဓာကြီးနေပြောတော့တဝေးရုပ်ကြီးကိုရိုက်ကူးတင်ဆက်တဲ့ဒရိုက်တာနင်းနေတဲ့အဖွဲ့သားအားလုံးရာရဲ့ဆက်ပြောဆက်ပြောခရခရတဝေးရုပ်ကြီးကိုရိုက်ကူးတင်ဆက်တဲ့ဒရိုက်တာနင်းနေတဲ့အဖွဲ့သားအားလုံးကိုအထူးကျေးဇူးတင်ပါတယ်တဲ့အဲ့ဒီညာမြောက်စားဖက်နေနေအမှန်တရားဖြစ်နေအနုပညာရဲ့စာဟာလွန်စွာကြီးပါပြီးအားလုံးရဲ့နှလုံးသားကိုကယ်လုံနိုင်ပါတယ်တဲ့ထီရမှုစာကြီးမားပါတယ်ပေတုအနုပညာရှင်များကိုကိုကျမ်းမှာစိတ်ချမ်းသာစွာအနုပညာလက်ရမှုများအဲ့ဒီနိုင်ကြပါသေးတယ်ကျွန်တော်ပြုပါတယ်ဆိုပြီးပြောတာဖြစ်ပါတယ်ဒီပြောရတဲ့ကျေးဇူးတင်ပါတယ်ပြုပါတတ်တာတော့နော်ဟဲ့မဟုတ်လေကျေးဇူးတင်ပါတယ်တဝေရုပ်ပါလေပြီးဝိုက်တတ်တော့မယ်လို့ပူလို့တော့သာတော့ဒီအပိုင်းအတွက်အားလုံးလည်းပြီးသွားပြီနော်အားလုံးလည်းပြီးသွားပါပြီတတ်မယ်လေပါလေစိတ်မရှိဟုတ်လေဘာစကားလည်းမရှိရောစိတ်ကရှိရဲ့စိတ်ကရှိရမရှိတာအမွေးရမရှိရမဘူးဒီမှာအမွေးရမရှိတော့ဘူးဒီနေ့တည်းကပဲရပါဟုတ်ပါအဲ့ဒါလည်းကျွန်တော်တို့ကစာလေးရတော့ဒီအပိုင်းအတွက်အားလုံးပဲပြီးတော့ရပါအဲ့ကျွန်တော်တို့ဒီ season 25เนาะအပိုင်း25 part 1မှာပြောခဲ့တယ်ကျွန်တော်ဒီအပိုင်းပြီးရင်ပြောချင်တာအရှိန်စကားလေးပြောမယ်ဆိုတော့ကျွန်တော်အမှတ်တရလေးနည်းနည်းပြန်ပြောကြအောင်ပေါ့နော်တကယ်ပြောတကယ်ပြောမှာပြောမယ်လေးပါဟုတ်ငါပြောပြမယ်မင်းစက်ကြည့်ငါတို့เนาะမိုးရဲရဲမှလည်းရိုက်ဘူးတယ်နေဘူးထဲမှလည်းရဲပါတယ်မိုးပါရိုက်ပြီးရိုက်ဘူးဆိုကြည့်မြည်ထဲမှပါရိုက်နေရ
เนาะถ้าเราดูซาบูเนี่ยตะนิดตะนิดตากาละอตวินบ่เนาะอัมเตียอ่ะอายตะตังแกยาได้ซ้ายใหญ่กระเดยอ่ะแล้วเราเนี่ยเมียยันนี่ตัดจ่ายเลยอะเนี่ยอะกูดีโลเฉยนี่พี่บ่เนาะอย่าอ๋อบ่เนาะ2023ตะนิดลงโจ้ายงกันแกจ้ะเดอะคูโซยอไป25อะทียောက်ลาแกบีจม้ารุอไป25มาซีซั่นตะคู่เพชยันนาบะเปซีซั่น1โอ้ดีมายันนามาဖြစ်ပါတယ်โจ้าปุ๊มเมซีซั่น1ก็တော့ดีมาดีอไปเลียอ่ะနောက်ဆုံးไปนี่ပါဒါပေမဲ့เนาะဒါပေမဲ့တော့ဒါတော့ซีซั่น2มาซีซั่นติดๆเนี่ยอูถ้าลาออกมาဖြစ်ပါတယ်အကြရင်လည်းအားပေးကြဖို့တော့ဒီကနေပြီးတော့ကျမတို့ဒီဒုစားဖို့မဲ့အစီအစဉ်မှာပေါ့နော်စီစဉ်ဝမ်းတစ်ခုလုံးကအားလုံးရဲ့ကုညီပံ့ပိုးမှုတွေနဲ့အခုဆိုရင်ဒီ25မှာကျမတို့တင်လိုက်မယ်ပေါ့နော်နောက်ထပ်အစီအစဉ်တစ်ခုထပ်ပြီးတော့ရိုက်ကူးနိုင်မှုလည်းစူးစမ်းနေပါတယ်နောက်ပြီးတော့ဒီလိုမျိုးကျမတို့လိုစာဖတ်ပေးတဲ့အစီအစဉ်လေးတခြားပေါ့နော်ဟိုစင်တူအစီအစဉ်မရှိဘူးကျမတို့စာဖတ်ပေးတယ်မြေပြင်မှာတကယ်ကိုရိုက်ကူးရေးအခက်ခဲပေါင်းများစွာနဲ့လုပ်ခဲ့တယ်ဒါပေမဲ့ကျမတို့ဒုစားဖို့မယ်အစီအစဉ်အပိုင်း1ကစလို့အခု25အထိတောက်လျှောက်ပံ့ပိုးနိုင်ခဲ့တယ်ပေါ့နော်ဟိုကျမတို့အစီအစဉ်စာဖို့ရဲစာလွှာဖို့ကတွေကိုလည်းမြေပြင်အဖွဲတွေကိုထောက်ပို့နိုင်ခဲ့တယ်နော်နောက်ပြီးတော့နိုင်ချင်းနေကျမတို့တခြားဆစ်ဆောင်တွေအများကြီးကိုထောက်ပို့နိုင်ခဲ့တယ်အဲ့အတွက်ထောက်ပို့ပေးဖို့ဒီစီစဉ်ုံစာဖို့ကြတဲ့ဟိုတော်လန်ပြည်သူတွေကိုလည်းကျေးဇူးတင်ပါတယ်နောက်ထပ်စီစဉ်တစ်ခုမှာကျမတို့ဘာတွေထပ်လုပ်နိုင်မလဲလုံးနိုင်မှာလားရှေ့ဆက်နိုင်မှာလားဆိုတော့ကျမတို့ဒုစားဖို့မယ်အဖွဲသားတွေအပြင်တော်လန်ပြည်သူတွေပေါ်မှာလည်းမူတည်နေပါရဲ့အဲ့တော့ကျမတို့ရှေ့ဆက်ဖို့အတွက်အကောင်းဆုံးပံ့ပိုးပေးကြပါအဲ့ဒါနော်ဆန္ဒပေးပါမယ်ဟုတ်လား CGI နဲ့တက်တာအားဆက်ပြောလေအားလုံးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်တက်တာပါတနစ်လုံးပြီးတော့အပိုင်း25တခြားလုံးအားပေးခဲ့တဲ့ပိတ်သက်ကြီးအားလုံးအများကြီးတင်ပါရဲ့ဆုတ်ပါတတ်တာပါရဲဆုတ်လို့တော့ 3 2 1 go ตั๋วพี่ตั๋วพี่ตะดาตะดาเนาะตั๋วพี่ตะดาเดี๋ยวจะดูเว้ยซ่าบ่แม่ตีนซ้องเลยกุญีตีกัดไปเด้ปิงควีปิงควียายว่าปิงควีแจกท่าเด้ปิงควีปิงควีเจซุติมาเด้อ๋อแล้วซ้องตะกู้เปียวเจนน่ะแล้วซ้องตะกู้เปียวเจนน่ะอะพี่ยัดไล่ออกมั้ยจมารู้โดซ่าบ่แม่ซีซั่นซ่าริเสร็จพี่แล้วปุ๊ลุยาบายซ่าริโอจมารู้เยเพจมาเสร็จพี่แล้วติ่นไปบ่แม่ยากูเยซีซั่นโคิตะยันนาทาบายအဲ့ကျွန်တော်ထားသွားပြုံးတယ်လို့အားလုံးပြန်ဆုံမယ်။ငါတို့ပြန်တော့ပါမယ် CGI နဲ့။တတာ။ဒီထဲမှာရထားပါ။အာမိုက်ကြီးပြလိုက်။ဟာ။
ไอ้หมอไตเข้าอ่ะแผ่ไล่တော့แผ่ไล่တော့คงนี่ไปเปลี่ยนเนี่ยซิ้นอยู่มาเอองัดดิเปลี่ยนวายงัดดิไอ้ดั้นดัดวายครับ